ရေဘူးမဲ့ချန်လို့ကြောင်းကားထဲမှာပြန်ယူရင်းနဲ့ပိတ်မိသွားခဲ့တဲ့ဖိုးခွာလဲစောပလေစင်ကိုကိုရဲ့မိခင်ဖြစ်သူနဲ့ Glory TV ကပြင်နိုင်တင်ဆက်သူ Pastor David နိုင်လို့တွေ့ဆုံစကားပြောခဲ့ကြပါတယ်။ True Conversation ကိုဒီနေ့မှ Glory TV ရဲ့နေတင်ဆက်ပေးသွားချင်ပါတယ်။ဟုတ်ကဲ့အမမင်္ဂလာပါခင်ဗျာ။အမရဲ့တားလေးနာမည်ကိုဘာလို့ Blessing လို့ပေးဖြစ်တာလဲ။哦ဟုတ်ကဲ့ပါဆရာကျမကအသက်ကြီးမှခလေးရတာပါအစကခလေးမရနိုင်တဲ့သူပါပြီးတော့အရင်ကဆိုအမိခံခရိယံပေါ့နော်2014မှာအွန်လိုင်းကနေဆရာဒေးဗစ်လာတရားဟောချက်လေးတွေနားထောင်ရင်ဖျားနဲ့ရှောက်လန်းတက်လာတယ်အမဲစံစာဖတ်ဖြစ်လာတယ်ခလေးမရနိုင်တဲ့အမျိုးမတွေဖြစ်တဲ့ဆာရာဟာနာအဲလိရှဘတ်တို့ဖျားကြောင့်ခလေးရတဲ့အကြောင်းစံစာထဲမှာဖတ်ရပါတယ်အဲ့ဒီအရာလေးတွေကိုဟါကိုမှတ်စုထုတ်ပြီးတော့ဆူတောင်ဖြစ်ခဲ့ပါတယ်ထုံကဲ့သို့အမြုံမတွေကိုခလေးပေးနိုင်တဲ့ဖခင်ကကျမကိုလည်းခလေးပေးနိုင်တယ်ဆိုတဲ့ယုံကြည်ခြင်းနဲ့စတင်ဆူတောင်ဖြစ်ခဲ့ပါတယ်ဒီလိုနဲ့ဖခင်က2019မှာသားလေးကိုအမှန်တကယ်ပေးခဲ့ပါတယ်ပြီးတော့ကျမကအသက်ကြီးရုံမဟုတ်ပဲခန္ဓာကိုယ်ကလည်း89ပေါင်ပဲရှိတယ်ဆိုတော့ခလေးရဖို့ဆိုတာတကယ်ကိုမဖြစ်နိုင်တဲ့ကိစ္စမျိုးပါဒါပေမဲ့ဖခင်ကအောင်းအောဖွယ်ရာသားလေးကိုကောင်းချီးမင်္ဂလာအဖြစ်ပြင်ဆင်ပေးခဲ့တယ်တကယ် amazing ပေါ့နော်ဆရာဒါကြောင့်နာမည်ကို soul blessing လို့ပေးဖြစ်တာပါ哦ဟုတ်ကဲ့ပါမယေတားလေးကိုဖျားပေးခဲ့တယ်ဖျားပြန်ရုပ်သိမ်းခဲ့တယ်ပေါ့နော်ဒီအခြေအနေကိုတီတီငင်ငင်လေးနဲ့ကြော်ဖြတ်နိုင်ခဲ့တဲ့အဓိကချက်ကဘယ်အရာဖြစ်မလဲ哦တကဘာလုံးမှာရှိတဲ့ယုံကြည်သူခရိယန်တွေကျွန်မကိုဆုတောင်းပေးလို့လေဒီတည်င်းကိုကြားတဲ့အခါငိန်သက်ချင်းရှိဖို့ဆူတောင်းပေးတဲ့သူအရောက်တိုင်းကိုကျေးဇူးတင်ပါတယ်။ကျွန်မအလုပ်ယူတာမဟုတ်ဘဲနဲ့ယင်ထဲမှာတကယ်ကိုငိန်သချင်းရရှိခဲ့ပါတယ်။ပြီးတော့ကျန်းစာအမြဲဖတ်ခြင်းရဲ့အကျိုးလို့ပြောရမှာပေါ့နော်။အခင်းဖြစ်ပေါ်တဲ့အချိန်မှာကျွန်မဖတ်ခဲ့တဲ့မှတ်ခဲ့တဲ့ကျမ်းချက်တွေကခေါင်းထဲမှာတစ်ခုပြီးတစ်ခုဖျားကပြန်ပေါ်လာစေတယ်။ထုံနှုတ်ကပတ်တော်ကယင်ထဲကိုအေးမြစေတယ်။မပူလောင်ခဲ့ရဘူး။哦ဟုတ်ကဲ့ပါမယေတကယ်ကိုခွန်အားရစီရပါအစလန်နံပါတ်119အပိုင်ငယ်17မှာပြောတဲ့အတိုင်းကိုရောကိုမပစ်မှာပဲနေနိုင်ပါမည်အကြောင်းပြာဒိတ်တော်ကိုနှလုံးထဲမှာတူထားပြီးဆိုတဲ့နှုတ်ကပတ်တော်တကယ်ပြည့်စုံခဲ့တာပေါ့နော်ဖျားနှုတ်ကပတ်တော်ကိုဖျားစကားကိုနားထောင်နေသူရဲ့အတ္တကြောက်ပေါ်မှာတိဆောက်ထားတဲ့အိမ်နဲ့တူတယ်မုံတိုင်းတွေလောကဒဏ်တွေလာရင်တောင်အတ္တကမပြိုလဲတော့ဘူးနော်အာမင်သိဟုတ်တာပေါ့ဆရာနှုတ်ကပတ်တော်အခမ်းအနမရှိရင်ကျမလည်းကြီးစွာသောပြုလဲခြင်းရောက်မိမှာအမှန်ပါ။ကျမ်းစာထဲမှာအာဗြဟံကိုသူ့လက်နဲ့သူကိုယ်တိုင်ဒါအိဇက်ကိုဖျားကပူဇော်ဖို့တောင်းဆိုခဲ့ပါတယ်။ကျမကဒါအဲ့လိုတောင်းဆိုမယ်ဆိုရင်ကျမလုံနိုင်ခြင်းမလုံနိုင်မှာပါ။ဖျားကအဲ့လိုမလုံခိုင်းပဲနဲ့သူကိုယ်တိုင်ငင်သာစွာနဲ့ဒါလေးကိုခေါ်သွားတာပဲ။ကျမအဖြစ်ကအာဗြဟံလောက်မဆိုးသေးပါဘူး။အာဗြဟံတောင်းအလိုတော်ဝန်ခံနိုင်သေးတာပဲ။ကျမလည်းအလိုတော်ဝန်ခံနိုင်ရမှာပေါ့ဟုတ်ပြီဖိုးခွားလေးမဆုံးခင်မနဲ့မှာ哦ဘာထူးခြားမှုတွေရှိခဲ့လဲဖယားကမိဘနှစ်ပါးလုံးကိုနောင်တရခြင်းနဲ့ကင်းဝေးဖို့စောင့်မခဲ့တယ်ဒီလိုပေါ့နော်ဆရာခါတိုင်းဆိုသူ့အဖေကကလေးကိုစိတ်မရှိဘူးဒါပေမဲ့အဲ့ဒီမနဲ့ကြတော့သူ့အဖေကသူ့အဖို့အရန်စိတ်ရှိခဲ့တယ်ခါတိုင်းလို့သာသူ့အဖေကစိတ်မရှိစွာပြုတ်မှုခဲ့ရင်သူ့အဖေကဒီနေ့ထိနောင်တတရားနဲ့အသက်ရှင်သွားရမှာလေဆရာသားလေးကကားထဲမှာပိတ်မိခဲ့တယ်လို့တရင်ကြားတယ်ပေါ့နော်။သားလေးကိုမြင်တဲ့အခါဘယ်လိုပုံစံဖြစ်နေခဲ့လဲ။ online ပေါ်မှာလူတွေရေးနေကြတယ်လို့ရုပ်ပြက်ဆင်းပြက်ဖြစ်နေခဲ့လား။မဖြစ်ပါဘူးဆရာ။သားလေးကသူ့အိပ်ပျော်နေကြပုံစံအတိုင်းခရစ်တော်၌လှပစွာအိပ်ပျော်သွားတာပါ။သူ့လက်တွေခန္ဓာကိုယ်တွေကမာမာတောင့်တောင့်မဖြစ်ပါဘူး။ဒါကြောင့်လေသူ့လက်ကိုလက်အုပ်ချီတဲ့ပုံစံလေးဖြစ်အောင်ပုံသွင်းနိုင်ခဲ့တာပါ။ ဩဟုတ်ကဲ့အမ။ကျွန်တော်တို့ဖခင်ကတစ္ဆာနဲ့ပြည့်စုံတယ်နော်။သူခေါ်တဲ့အခါမှာငင်သာစွာခေါ်တယ်နော်ဥပမာဆိုရင်တထေပံကိုလူတွေခဲနဲ့ဝိုင်းပေါက်တဲ့ချိန်မို့သူကြောက်ကြောက်ရွံ့ရွံ့ဖြစ်နေမဲ့အစားငင်သက်ချင်းနဲ့ဖခင်ရဲ့အိမ်တော်ကိုပြန်သွားခဲ့တယ်။ဒါလေ blessing ကိုကိုလည်းအဲ့လိုငင်သာစွာအိမ်တော်ပြန်သွားမယ်လို့ကျွန်တော်တို့ယုံကြည်တယ်။အယံမှန်တာပေါ့ဆရာဒါလေကကားပေါ်မှာငင်သာစွာအိပ်ပျော်ရင်းအဖအိမ်တော်ပြန်ခဲ့တာပါ။ဒါလေကကားထဲပိတ်မိတဲ့အချိန်မှာကားကြောင်းရှိရထားတာပေါ့နော်အရှိယနေဆိုင်ကယ်တွေဖြတ်သွားဖြစ်လာလို့ကြတယ်။သူများတွေပြောကြတာကတော့မနက်7နာရီလောက်မှာအရှိကနေဆိုင်ကယ်နဲ့သူတို့ဖြတ်ကြတယ်တဲ့။ဒါပေမဲ့ကားထဲမှာလည်းဘာမှမတွေ့ခဲ့ရဘူးတဲ့။
online ပေါ်မှာလူတွေရင်းနေကြတယ်လို့ဒါတားလေရပူလောင်စွာနဲ့အော်ဟစ်အကူငီတောင်းနေမယ်ဆိုရင်ဖြတ်သွားဖြတ်လာတွေကမြင်ပြီးအကူငီပေးကြမှာပါဒါပေမဲ့အဲ့လိုမဟုတ်ပဲမနဲ့ဆော့ဆော့စီစီကလေးရတားလေရကားပေါ်မှာငင်သာစွာအိပ်ပျော်နေခဲ့ပုံပါပဲအာမူချူချောင်းဝဆီယာမနဲ့သူ့အမျိုးသားကိုအဲ့မှာဘလို့ဖြစ်နေခဲ့လဲဟုတ်ကဲ့ဆရာကြီးနှစ်ယောက်လုံးကတော့ယူကျုံးမရဖြစ်နေကြတာပေါ့နော်ထောင်ထဲဝင်ဖို့အထိသူတို့ကပြောဆိုနေကြတယ်အဲ့ချိန်မှာကျမကငိန်တက်ချင်းနဲ့သူတို့ကိုပြန်ပြီးအားပေးရပါတယ်ကိုကိုကိုအပြစ်မတင်ဖို့ဖခင်အခွင့်မရှိရင်စာငှက်တကောင်တောင်မိတို့မကြဘူးလေဆရာယူဒရှာကရုတ်လိုကိုကိုကိုအရန်အပြစ်တင်ပြီးတခုခုကြံစီမိမှကျမမလိုလားဘူးကျမထက်သူတို့ကငိန်တက်ချင်းပိုလိုအပ်နေခဲ့ကြတာပါတနဲ့တားလေးရဲ့မိတို့အနှံ့ချင်းကိစ္စရောဟုတ်ကဲ့ဖြစ်ဖြစ်ချင်းရနေမှာပဲဆွေမျိုးတွေရှိရာတောင်းကိုကိုအမ်ဘူလန့်စ်ကားနဲ့ပြန်သွားခဲ့ပါလေ။အော်ဟုတ်ကဲ့အမကြီးလမ်းမှာစစ်ဆေးရေးတွေနဲ့မစုံခဲ့ဘူးလား။စစ်ဆေးရေးဂိတ်တွေလည်းကျေစုတော့ကြောင့်အောင်မြင်စွာဖြတ်တန်းသွားလာရတယ်။တားလေးကိုအိပ်ပျော်နေတယ်လို့သူတို့မြင်ခဲ့ပုံပဲ။တကယ်ဆိုရင်တားလေးဟာ dead body နဲ့အဲ့လိုဖြတ်သွားလို့မရပါဘူး။အော်ဟုတ်ကဲ့ဒါဆိုဖယားကအဆုံးထိတာဝန်ယူတာပေါ့နော်တိတ်ဟုတ်တာပေါ့ဆရာအမှန်ကတိတ်မှုတိတ်ခင်ဖြစ်တဲ့အတွက်သူ့အလောင်းကိုကျမတို့ထုတ်ခွင့်မရှိပါဘူးရင်ခွဲယုံလွှဲပေးဖို့ကိစ္စဖို့ခင်ရေးစစ်ဆေးစရာတွေအများကြီးပါဒါပေမဲ့အဲ့ဒီနေ့မှာတာဝန်ရှိသူတွေဘလို့ဖြစ်သွားမှမသိဘူးဖယားကသူ့အထင်မှအလုံးလုံးခဲ့တယ်ပြန်စင်းစားရင်ပြန်ပြောရင်အရာရာကြီးစုတော့ဖြစ်ကြောင်းပုံမြင်မိပါတယ်ဆရာ dead body နဲ့နေကြုံလို့မရဆိုပေမဲ့ဟိုးတောင်ကိုထိကောင်းကောင်းမွန်မွန်နဲ့တည်ယူနိုင်ခဲ့တယ်။နောက်ပြီးရန်ကုန်ကဖြစ်တဲ့အတွက်တောင်ကိုတုတ်တံမှာမြုပ်လို့မရပါဘူး။ဒါပေမဲ့အကုန်လုံးကိုဖယားကအံ့ဩဖွယ်ရလန်းဖွင့်ပေးခဲ့ပါတယ်။တောင်ကိုမှာမြေတို့အနှံ့ချင်းပြုတ်လုခဲ့ပါတယ်။ဒီရန်ကုန်ပြန်ရောက်မှပဲအဲ့လိုတွေလုပ်လို့မရတဲ့အကြောင်းအစုံလင်ပြန်တိခဲ့ရပါတယ်။